မင်္ဂလာပါလူ၈ယောက်တဲလို့ရတယ်အိတ်ခမ်း၃ခန်းပါတယ်ရေချိုးခန်းအိမ်သာ၄ခုပါတယ်အိမ်လေးနဲ့မိတ်ဆက်ပေးပါမယ်ဘယ်နေရာမှာရှိလာတယ်ဆိုတော့ဧကမိုင်းနဲ့ဖက်ခနုံကြားအဲ့တော့ကဒီဝင်းကျင်မှာဘာတွေပေါ်လဲဆိုတော့ကမြန်မာအစားအသောက်တွေပေါ်တယ်အစားအသောက်ကောင်းနေရတယ်ပေါ့နော် YKKO တို့ခိုင်ကျော်တို့နောက်တခြားဆိုင်တွေပေါ့နော်တခြားမြန်မာသမင်းရောင်းတဲ့ဆိုင်တွေအများကြီးရှိတယ်ဒီနောက်မှာအဲ့တော့ကအနောက်နိုင်ငံလာတဲ့လူတွေပဲဖြစ်မြန်မာနိုင်ငံလာပြီးရင်လည်းဒီတိုင်းပဲရက်နဲ့ကြာသွားလို့ရှိရင်ကိုမြန်မာစာလေးစားခြင်းနဲ့ဆိုလို့ရှိရင်ဒီနောက်မှာစားရတာအဆင်ပြေတယ်ဝယ်စားရတာပေါ့နော်ပြီးတော့ဧကမိုင်းယထာဘုဒ္ဓ BTS ကို9မိနစ်လောက်ပဲလမ်းလျှောက်ရတယ်ပေါ့နော်ပြီးတော့ဧကမိုင်းမှာပါရှိလဲဆိုတော့ Gateway Shopping Mall ရှိတယ်အဲ့ဒီမှာစားသောက်ဆိုင်တွေလည်းအများကြီးရှိတယ်ပြီးတော့ Food Court လည်းရှိတယ် Food Court အကြီးပဲဒီနားမှာကျတော့ကျောင်းလည်းရှိတယ်ကျောင်းလည်းရှိတော့ International School ဆိုတော့ကလေးတွေလည်းရှိတော့ဆိုင်တွေစုံနေပေါ့နော်စုံနေမြို့ရဲသွားမယ်ဆိုရင်လည်းသိတဲ့အတိုင်းပဲဧကမိုင်းကနေ Central Wall ဆိုရင်လည်းဘယ်လောက်မှယထာမစီးရဘူးစေရန်သွားမယ်ဆိုရင်လည်းဘယ်လောက်မှယထာမစီးရဘူးပေါ့နော်အဲ့တော့ဒီကြားထဲမှာဆိုရင်လည်းIKEA တို့ M-Sphere တို့ M-Cardia တို့အဲ့လိုသွားမယ်ဆိုရင်လည်းယထာ2ဘူတာလောက်ပဲပေါ့နော်ဆိုတော့ကခဏပဲအဲ့တော့ဘယ်လောက်ပဲသွားရမလဲဆိုတော့15မိနစ်လောက်ပေါ့နော်15မိနစ်20လောက်ဆိုလို့ရှိရင်ကိုသွားကျင်တဲ့နေရာကိုရောက်ပြီပေါ့နော်အဲ့တော့တော်တော်အဆင်ပြေတယ်ပေါ့နော်ချက်ပြုတ်စားလို့လည်းရတယ်အဝိရှော်စပါညာလည်းပါတယ်အဲ့တော့မိသားစု8ယောက်လွတ်လွတ်လပ်လပ် ACC တဲလို့ရတဲ့အိမ်လေးတစ်လုံးပါခန်းလေးပြပေးပါမယ်ဒါကမိသားစု8ယောက်ထမင်းလက်စုံစားလို့ရမယ်ထမင်းစားဝိုင်းလေးမင်းစားစပွဲလေးဒါကမိသားစုတွေပျော်ပျော်ရွှင်ရွှင်ရုပ်ရှင်ကြည့်လို့ရမယ်ဧကန်အကျယ်ကြီးပဲခုံကလည်းမိုင်းနေရောပဲမဟုတ်ကနေရောဒါကချက်မပြုတ်မှဆိုရင်တကားပိတ်လို့ရတယ်မိဖို့ကြောင့်နဲ့ခွဲထားပြီးသားပေါ့နော်အဲ့တော့ဒီထဲမှာရေချိုးခန်းအိမ်သာလည်းပါတယ်အဲ့တော့မိဖို့ကြောင့်မှလည်းချက်ပြုတ်စားဖို့အတွက်အိုးရီခွက်တွေအစုံပေးထားတယ်ပိုင်ရှင်တော်တော်များများကထမင်းပေါင်းမပေးဘူးဒီမှာဆိုရင်ထမင်းပေါင်းလည်းပေးထားတယ်အာဗန်အော်ရာကြီးကပေးထားတယ်ဗာလဲအာဗန်ခေါ်မှာပေါ့မုံဖုတ်လို့ရတဲ့ဟာပေါ့နော်ပေးထားတယ်စုံရှိတယ်ဒီမှာခွက်တွေလည်းကုန်ပေးထားတယ်ပေါ့နော်အဲ့တော့ဒါကအောက်ထက်ကရေချိုးခန်းအိမ်သာရှိမယ်ဒါအိမ်ကောင်ပြန်ခြုံကြည့်ရင်ဟိုဘက်ကဝင်ပေါက်ပဲပဲချင်းအဲ့တော့လေကားလေးတက်သွားမယ်လေကားတက်ရတာလည်းပြေးပါတယ်အဲ့တော့ဒီမှာ entertainment အတွက်ကဘာရှိလဲဆိုတော့ဘီလီယက်ခုံရှိတယ်ဘီလီယက်ခုံတော့ပေါ့မထိုးကြနဲ့နော်ရှိမယ်ပြီးတော့ဒီမှာကအိတ်ခမ်းကျယ်ကြီးပဲအိတ်ခမ်း2ယောက်အိတ်အခမ်းရှိမယ်အဲ့တော့ privacy အတွက်က light ကလည်းရှိတယ်မှန်တကားနဲ့ပေါ့နော် light ကရှိတယ်ပြီးတော့ဒီတစ်ထပ်လုံးမှာအိတ်ခမ်းတစ်ခမ်းပေါ့နော်ပြီးတော့ဒီမှာရေချိုးခန်းအိမ်သာမိကိုတိုက်တဲ့နေရာဘာညာရှိမယ်မိကိုတိုက်တဲ့နေရာဘာညာရှိမယ်အဲ့တော့ဒီမှာရေချိုးခန်းအိမ်သာနောက်တစ်ခုရှိပါမယ်မှန်လေးရှိတယ်ပြီးနောက်တစ်ထပ်တက်မယ်ဒီမှာက4ယောက်အိတ်လို့ရမယ်2ယောက်အိတ်ကတင်နှလုံးအဲ့တော့ခွာနေတဲ့တားမိတွေမိသားစုတွေရွှေမျိုးတွေချစ်ချစ်ခင်ခင်အိတ်ချင်နေဆိုရင်ဒီမှာ4ယောက်တန်းစီပြီးအိတ်လို့ရတယ်ပြီးတော့ရှေ့မှာရန်ဒါလေးရှိတယ်အဲ့တော့ဆလိပ်ပါညာတောက်ချင်တဲ့သူတွေအတွက်ဒီမှာထွက်ပြီးတော့ဆလိပ်တောက်လို့ရတယ်ကျိတ်တွေပြီးထားတယ်နော်အဲ့တော့ဒီမှာရေချိုးခန်းအိမ်သာတစ်လုံးဒါ master bedroom လို့ပြောလို့ရတာပေါ့နော် master bedroom
အားလုံး water heater တွေအကုန်ပါတယ်ပြီးတော့ဒီနောက်မှာလည်းရေချိုးခန်းအိမ်သားတစ်လုံးဒီမှာလည်းရေချိုးခန်းအိမ်သားတစ်လုံးပါ water heater ဘာညာအကုန်ပါတယ်ပြီးတော့ဒီမှာစလိတ်တောက်ဖို့အတွက်အဝိရှော်ဇက်ကဒီမှာဝိရှော်ဇက်ကဒီမှာစလိတ်တောက်ဖို့နော်စလိတ်တောက်ဖို့ခုံအဲ့တော့ view လေးတွေကြည့်ပြီးတော့စလိတ်တောက်လို့ရမယ်ပြီးတော့နောက်တစ်ခန်းကဟိုးအပေါ်မှာလုံးဝနောက်တစ်ခန်းကလုံးဝ privacy အပြည့်ဟိုကအမိုးပေါ်မှာလောက်လာတာပြမယ်အဲ့တော့ဒီမှာ AC ထိုင်ပြီးတော့စကားဘာညာလည်းပြောလို့ရတယ်ဒီမှာစလိတ်တောက်လို့ရတယ်အဲ့တော့စလိတ်တောက်တဲ့နေရာတော့ပေါ်ပါတယ်ဒီမှာထပ်တိုင်းပေါ့နော်အဝတ်လမ်းမှုအတွက်လည်းအဝတ်တန်းနေအများကြီးပဲပေးရတယ်ဒီဘက်မှာရောဒီဘက်မှာပေးရတယ်ပြီးတော့ဒီမှာလောင်းက2ယောက်တည်းကဘာလေးလုပ်လို့ရတယ်2ယောက်တည်းကဘာ2ယောက်အိပ်ပေါ့နော်အဲကွန်နဲ့အခုကျွန်တော်အဲကွန်အကုန်ဖွင့်လာတယ်အေးနေရောပဲအဲ့တော့ဒီ2ယောက်ကတော့ဆွမ်းနာနောက်ဆုံးပြခဲ့တဲ့ရေချိုးခန်းအိမ်သားကိုသုံးရမှာပေါ့နော်အောက်တစ်ထပ်တော့ဆင်းပြီးသုံးရမယ်ဒါပဲနဲ့ privacy အပြည့်ပဲမိုင်းနေရောပဲကျွန်တော်ဆိုရင်တော့ဒီခန်းပဲယူမယ်ပတ်ဝန်းကျင်အခြေအနေကတော့ဒီလိုမျိုးလေးကတော့အိမ်ကိုအပြင်ကနေမြင်ရမယ့်ပုံပါပြီးတော့အိမ်ရဲ့ပတ်ဝန်းကျင်ပေါ့နော်အဲ့တော့ဒီကနေထွက်ဟိုရှေ့ကလမ်းထိပ်ကနေညာကိုချိုးပြီးတော့သမီးတိုင်ဟိုလောက်ရှောက်အောင်မယ်သမီးတိုင်9တိုင်6တိုင်လောက်ရှောက်ရင်လမ်းထိပ်မိန်းလက်မယူရောက်မယ်အဲ့ရနေမှနည်းနည်းလေးဆက်လျှောက်လိုက်လို့ရှိရင်ဧကမိုင်းဆိုရင်လည်းဧကမိုင်းပဲပေါ့နော်ဖက်ကနုံဆိုရင်လည်းဖက်ကနုံပဲပေါ့တွားရလာရတာလွယ်ကူပါတယ်